အားလုံးမင်္ဂလာပါ UK Majesty ရဲ့ပြည်သက်တဲ့အားလုံး Champion ပြည်သက်တဲ့အားလုံးမင်္ဂလာပါလက်တော်မှာတော့အပြောင်းရွှေ့တဲ့အကြောင်းဒီဘက်က Chelsea အသင်းသူတော်တော်လေးကိုဟော့နေတယ်သူပြည်ရုရှားက Ukraine ကိုစစ်တိုက်လိုက်တဲ့ကိစ္စပဲဆိုပြီး Chelsea မှာတော်တော်ကို pressure ဖြစ်နေတယ်အဲ့ချိန်မှာ Roman Abramovich ကအသင်းရောင်းမယ်ဗာမယ်တင်းနေကတောက်လျှောက်တက်နေတဲ့ချိန်မှာ Chelsea ပြည်သက်တဲ့ကြားမှာဟိုတနေ့ကလည်း Carabao Cup ကိုပိုလေးလေး final မှာရှုံးထားတဲ့အတွက်ကြောင့်သူတို့မှာတကယ်ကိုစိတ်မကောင်းဖြစ်တဲ့ချိန်မှာနောက်ထပ်တင်းပေါ့ U Thomas Tuchel ဆိုရင်ဒါဒီ Africa Cup ပဲဒီ Premier Review ပေါ့ Africa Cup ပဲဒီသတင်းစာရှင်းလေးပွဲမှာသတင်းစာ channel လေးကတစ်ချိန်လုံးပေးနေတာ Roman နဲ့မင်းရဲ့ပတ်သက်မှုမှာဒီ Ukraine နဲ့ Russia ပေါ်မင်းဘယ်လိုမြင်လဲ Roman ကရောဘယ်လောက်ဩဇာအာဏာရှိပြီးတော့ဘယ်လိုပုံစံမျိုးရှိလဲဒီမေးခွန်းနေကြီးပဲပတ်ပြီးတော့နောက်ဆုံးကျတော့ Thomas Tuchel ပြောပြလဲ Listen mate ဆိုတော့ပြောပြလဲဆိုတော့ငါဟာဒီအယူသားဆုံးဝင်ခဲ့ငါဒီเจ้าနေလည်းမသိဘူးစစ်ပွဲဆိုတာလည်းငါတတ်တဲ့တကူဘယ်တော့ကမှမတွေ့ခဲ့ဘူးဒါဟာပထမဆုံးကြည်ဒီလိုမဖြစ်တာမင်းတို့လိုပဲငါလည်းခံစားရတယ်အားလုံးကိုဝမ်းနဲ့ရဖြစ်နိုင်ရင်ဒီမိကုံဆက်မမေးဘူးနဲ့မေးမဲ့အဖြစ်မှာမေးမေးချင်တဲ့မိကုံမှာကမှအဖြစ်မရှိဘူးငါဘာမှပြောစရာမရှိဘူးဆိုတော့ तू ကတော့တော်တော်လေးကိုစစ်ဒေါသထွက်ဆောင်နေခွေးပြန်ပြီးတော့တုတ်ပြန်ထားတယ်ဆိုတော့ဒါကဒီလက်တော့ဖြစ်ရမှာဒီအတင်းကြီးပြာ channel list ကသူ့ကို pressure ပေးပြီးမိတာဒီနေရာမှာ Chelsea ကလည်းလက်ရှိမှာ Roman Abramovich ကမတ်လောရဲ့ report ရဆိုရင်ရောင်းချဖို့အတွက်အသင်းကိုရောင်းချဖို့သူစဉ်းစားတဲ့အခါမှာဒီလက်ခံစဉ်းစားသွားမယ်ဝယ်ယူမယ့်အသူတွေကို2003ကinvestment လုပ်လာတဲ့ Chelsea တွေကိုသူကစရောင်းတော့မယ်ဆိုတဲ့သဘောဆိုတော့လူချင်းတဲ့အသူတွေကသူ့ကိုဝယ်လို့ရတယ် Chelsea ရဲ့တန်ကြီးက 3.2 ဘီလီယံကနေ4ဘီလီယံတောင်ထိရှိနိုင်တယ်ဆိုတော့အဲ့ဒါကိုလက်ခံစဉ်းစားပြီးတော့လာမယ့်တစ်ပတ်တွင်မှာဆုံးဖြတ်ချက်ချကောင်းချနိုင်တယ်ဆိုတဲ့အချိန်ဤဒီလိုပြဿနာတွေကြာဒီလိုအခြေအနေတွေကြာတဲ့မှာ Chelsea မှာနောက်ခံလူ Andre Christensen က Chelsea နဲ့တက်တန်းမတိုးတော့ဘူးလို့ confirm လုပ်လိုက်ပြီ Chelsea အသင်းဘက်ကတက်တန်းတိုးဖို့အတွက် Rudiger ရဲ့ Christensen ရဲ့ Cesar Schuster ရဲ့၃ယောက်တော့ကျန်နေ Thiago Silva တယောက်ပဲသူတို့တက်တန်းတိုးထားတယ်ဆိုတော့ Christensen ကအခုလုံလုံစင်မှာဗာပြောလိုက်လဲဆိုတော့ Chelsea နဲ့သူကြာမှာတက်တန်းတိုးဖို့လုံးဝမရှိတော့ဘူးရပ်လိုက်ပြီသူ့အနေနဲ့ Chelsea တင်းကထွက်ခွာတဲ့အခါသူရဲ့ club ကို respect ရှိတဲ့အတွက်ကြောင့် Premier League ပြိုင်ဘက်တွေကိုလုံးဝပြောင်းရွှေ့မှာမဟုတ်ဘူး။သူဟာဥရောပ club တွေကိုပဲပြောင်းမယ်လို့ဆိုနေ။ Andre Christensen ကို Bayern Munich ကတောင်းလျှောက်လိုက်နေ။အဓိကက Niklas Süle နေရာမှာအစားထိုးဖို့ဒါပေမဲ့လေ Christensen ဟာ FC Barcelona အသင်းကိုရောက်ဖို့အချိန်ပိုကောင်းသွားပြီ။ပြီးခဲ့တဲ့ January လတည်းက Barcelona က Christensen ရဲ့ agent နဲ့တောင်းလျှောက်ဆွေးနွေးနေတယ်။offer ကလည်းမဟုတ်သဘောမချဘူးအခုကျွန်တော်တို့ကြားသိတဲ့အဆိုအရရော Fabrizio Romano ရဲ့အဆိုအရ Andre Christensen ဟာ Barcelona အသင်းနဲ့အကျိုးသဘောတူညီမှုရနိုင်မယ်နောက်ဆုံးအဆင့်ဆွေးနွေးမှုထိရောက်ပြီဒါကိုကြီးကြီးအပြည့် Christensen ဟာ Barcelona ကိုပြောင်းဖို့အခြေအနေတော်တော်လေးကောင်းပြီလို့ပြောလို့ရပြီးတော့ဒါကျွန်တော်တို့ transfer window ကိုတွားတွားနေတဲ့ကျွန်တော် transfer မှာကျွန်တော်ကြင်လည်နေတဲ့အတွေ့အကြုံရဆိုရင်တော့ဒီပြောင်းရွှေ့က OK သွားပြီ report ရဆိုရင်တော့မှဒီဖြစ်လောက်ပြီလို့ပြောလို့ရဆိုတော့ဒါ Andrian Christensen ရဲ့အပြောင်းရွှေ့ဒီနေရာမှာ Cesar Escrita ကလည်း Barcelona ရဲ့နောက်ဆုံး final decision ကိုစောင့်နေတယ် Barcelona ဆိုတဲ့ Cesar Escrita ကဘာကြီးဆုံးဖြတ်ချက်ကို Barcelona စောင့်နေတာ Chelsea ကသူ့ကိုတစ်နှစ်ထပ်ပုံမပေးဘူးတစ်နှစ်သားလေးအများဆုံးပေးမယ်အဓိကကအသက်30ကျော်စီမံကိန်းကြောင်းမပေးဘူးတစ်ဖက်မှာတော့ Barcelona အသင်းကသူ့ကို2024ထိနှစ်နှစ်တက်တန်တိုးကမ်းလှမ်းထားတယ်အပိုအနေနဲ့နောက်ထပ်တစ်နှစ်ထပ်တိုးပေးမယ်အဲ့ဒါဆိုရင်ငါတို့အသင်းကိုပြောင်းဆိုတဲ့အခြေမျိုးနဲ့ကမ်းလှမ်းထားတဲ့အချိန်မှာ Cesar Escrita က Chelsea ရှိကနောက်ထပ်ထပ်တိုးနိုင်မယ့်အခွင့်အရေးကိုမျှော်လင့်ထားတဲ့ကြောင်းစောင့်နေတယ်။ဆိုတော့လက်ရှိချိန်တွေကစောင့်ကြည့်ဖို့ရှိပေမဲ့လက်ရှိနေရာ Chelsea ဒါတက်တမ်းမတိုးရင် Cesar Escrita ဟာ Barcelona ကိုရောက်သွားနိုင်တော့နောက်ထပ် Chelsea ကမှတယောက် Barcelona နဲ့လက်တွဲသွားနိုင်ဖို့အခွင့်အရေးများတယ်။ဒါပေမဲ့ Cesar Escrita ရဲ့ဆုံးဖြတ်ချက်ပေါ်လည်းမူတည်တယ်။တနည်းထင်းနဲ့ပဲဆက်နေပြီးတော့မှသူ့ရဲ့ခြေစွမ်းပေါ်မူတည်ထပ်တိုးမလားဆိုတဲ့မျှော်လင့်ချက်နဲ့လည်းတိုးကောင်းတိုးနိုင်တယ်။ Barcelona ကတော့ majority အပြင်ရဖို့များပြီ။ဒီညမှာ Antonio Rudiger က Real Madrid ရဲ့ Paris Saint-Germain ရဲ့နှစ်သိန်းနဲ့တောင်းလျှောက်ကိုဆက်သွယ်မှုပြုလုပ်နေလို့ဖော်ပြထားတယ်။ Rudiger ကိုလိုချင်တဲ့ကလပ်တွေများတယ်။ Manchester United ကလည်းလိုက်တယ်။ဒါပေမဲ့ Antonio Rudiger ကစာချုပ်သက်တမ်းမတိုးတော့ဘဲနဲ့ Chelsea ကထွက်ချင်တယ်။အဓိက Chelsea ကသူ့တောင်းလိုတာလာစားမပေးတာ။တသိန်းလေးတောင်းပဲ Chelsea ကအများဆုံးပေးတယ်သူကတသိန်းခွဲလောက်ထိလိုချင်တဲ့အချိန်မှာ United ကအဲ့လောက်ထိပေးနိုင်တယ်ပြဿနာက Chelsea ကလည်းပြိုင်ဘက်ကလပ်ကိုလည်းထွက်ခွာခွင့်ပေးမှာမဟုတ်ချင်ဘူးဒါပေမဲ့လည်း Antonio Rudiger ရဲ့ဆုံးဖြတ်ချက်ဖြစ်နေပြီဆိုတော့ report တွေက Real Madrid နဲ့ PSG ဟာသူ့ရဲ့ agent နဲ့တောင်းလျှောက်ဆက်သွယ်နေတယ်ဆိုတဲ့အချက်ဆိုတော့လက်ရှိ Chelsea ရဲ့ position ပါလဲဆိုတော့ပိုင်ရှင်ကသူ့ရဲ့ foundation club ကို foundation charity ကိုလွှဲပေးလိုက်တယ်အဲ့မှာယူချင်တဲ့လူရှိသူဦးဆောင်ချင်သူရှိသူမိုးချင်ဆောင်ချင်ရှိသူဆိုတော့တူလို့ဖြစ်နေတယ်။အဲ့အချိန်မှာပဲ Chelsea ကို Britain ဆိုရက pressure ပေးနေတယ်။ Chelsea ဆိုတာထဲ Abramovich ကိုဒါအမတ်တွေကလည်း pressure ပေးနေတယ်။ Movic ကနောက်ဆုံးမှာ
ဒီဘာဖြစ်လဲဆိုဒီကိစ္စတွေရုရှားနဲ့ယူကရိန်းအမြန်ဆုံးပြီးသွားဖို့သူကဥစဉ်ကြိုးစားနေအချိန်မှာရုရှားကလည်းတော်တော်လေးဆိုးွားဖြစ်တော့သူကိုယ်တိုင်ညှိနှိုင်းမှုကအဆင်မပြေတော့တဲ့အချိန်လေးမျိုးကကြာဦးမှာပဲဆိုတော့သူကိုယ်တိုင်နောက်ဆုံးပါလို့ဆိုချက်စီးတင်းကိုရောင်းထုတ်ဖို့စဉ်းစားလာဆိုတော့ဒီနေရာမှာချက်စီးကအသင်းပိုင်ရှင်ကိုယ်တိုင်ကရောင်းထုတ်ဖို့ထိစဉ်းစားလာတယ်လို့ဂျာနယ်လစ်ကိုယ်တိုင်ပြောထားတဲ့အချိန်နောက်ခံလူတွေကိုလည်းတယောက်မှတတ်တမ်းမတွန်းနိုင်တဲ့အချိန်မှာချက်စီးတို့က pressure ဖြစ်နေတယ်သူကကိုယ်တိုင်ဒီပြဿနာအတွက်တရင်တော်ရဲ့မင်းမူကြောင့်တော်တော်ကိုစိတ်ပြက်နေတဲ့အချိန်မှာချက်စီအတင်းတို့ကတကယ်ကိုအရေးကြီးဆုံးအချိန်ကိုရောက်နေပြီ။ဆိုတော့ပြည်သက်တည်နေတဲ့ချက်စီနဲ့ပတ်သက်လို့ဘလို့မြင်လဲကိုယ့်ရဲ့မြင်လေးကိုကောမမဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။အရေးတော်ပုံအောင်ရမြည်